မင်္ဂလာပါမေလကုံလောက်ကဖြစ်ပွားတဲ့ထိုင်းနိုင်ငံသားတောထဲမှာတည်ဆုံပြီးမိမျိုးအသက်ခံရတဲ့မှုမှာတရားမဝင်စစ်ပြောင်းလုပ်တာနဲ့သက်ဆိုင်တယ်ဆိုတဲ့တည်င်းနဲ့ပတ်သက်ပြီးတော့နောက်ဆုံးရတည်င်းတွေကိုတင်ပြပေးသွားမှာပါဇန်နဝါရီလ1ရက်နေ့နာနဲ့စံတိုင်းခွဲချိန်လောက်မှာထိုင်းနိုင်ငံစုံထားခရိုင်ဟိုင်ရိုင်မြို့နယ်ထောင်လောရဲစခန်းထံတောထဲမှာမိမျိုးထားတဲ့အလောင်းကိုတွေ့ရှိခဲ့ပါတယ်လို့မြေမြုပ်ထားတဲ့နေရာကကောက်ကွင်းနဲ့နီးတယ်ဟုတင်ပြပို့လာတော့ထိုင်းအာဏာပိုင်တွေနဲ့စုံစမ်းစစ်ဆေးဖွဲ့တွေတွားရောက်ခဲ့ပါတယ်။အခင်းဖြစ်ပွားတဲ့နေရာကတော့မြေတူးထားတဲ့လက်ရာတွေအသစ်ဖြစ်နေတယ်။တွင်ပင်သားမှလည်းသွေးတွေပြင်းထန်နေတာတွေတွေ့ရတဲ့ရောက်လာတဲ့ကယ်ဆယ်ရေးသမားတွေကတူးဖော်လိုက်တော့အနက်50စင်တီမီတာခန့်မှာမောက်လက်အနေထားပြီးတည်ဆုံနေတဲ့အလောင်းကိုတွေ့ရတယ်လို့သိရပါတယ်။အခင်းဖြစ်တဲ့နေရာအနီးတစ်ဝိုက်ရှိရေကန်ထဲမှလည်းတည်ဆုံနေသူရဲ့ဆံငယ်ကိုရေကန်ထဲပြစ်ချထားပါတယ်။အလောင်းနဲ့300စင်တီမီတာအကွာခန့်မှာလဲအပြန်အလှန်တိုက်ခိုက်ထားတဲ့ခြေရာတွေတွေ့ရပါတယ်။အဲ့ဒီနေနာမှာလဲတရားမဝင်လုပ်တာတွေပုံနေတဲ့နေရာလို့ထင်ရတဲ့အတုံးဆောင်တွေနဲ့အိယာခင်တွေရေဘူးတွေတွေ့ရပြီးအဲ့ဒီနေရာကရှောင်တိမ်သွားတာတိတ်မကြသေးဘူးလို့လဲတင်းင်းနေထက်မှခံမှန်းပြောဆိုထားပါတယ်။တေဆုံးနေသူဟာရဲစစ်ဝန်တန်းတူဦးလို့လဲသိရပါတယ်။သူ့ကိုကြိုးတုပ်ပါးစပ်ကိုပိတ်ဆို့ထားကတတ်သွားပြီးနောက်မြေမြုပ်အလောင်းဖြောက်ထားကတန်လျာရှိတဲ့တရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာစစ်ပြောင်းလုပ်သားတွေကိုထိုင်းအနာဘယ်တွေကအဲ့ဒီအနေစပြီးတော့ရှောင်တခင်ရှောင်ဝင်စစ်ဆေးမှုတွေစတင်ဆောင်ရွက်ခဲ့ပါတယ်။ထို့နောက်မှာတော့မလေးရှားနိုင်ငံကိုတရားမဝင်သွားရောက်ဖို့နေဆက်ဖြတ်ကျော်လာပြီးအနေနာဝန်ကျင်တောအုပ်မှာပုံအောင်နေတဲ့မြန်မာလူသမား60ဦးနဲ့ထိုင်းရန်မြုပ်နဲ့ဘန်ဘလူးကျေးရွာမှာရှိတဲ့အငားအိမ်12လုံးထက်ကနှလုံးထက်မှာကြီးကျက်စွာထားရှိတဲ့မြန်မာစစ်ပြောင်းလုပ်သား100ကျော်ကိုဖန်စီစစ်ဆေးတာတွေပြုလုပ်ခဲ့ပါတယ်။အခင်းမဖြစ်ခင်ကတရားမဝင်စစ်ပြောင်းလုပ်တာ109ဦးမှာပွဲစားမှတစ်ဆင့်ထိုင်းနိုင်ငံတောင်ပိုင်းစုံထားခရိုင်စီကောက်ကွင်းအနည်းမှာနေ့လယ်7နာရီခန့်ရောက်ရှိလာခဲ့ကြပါတယ်။ပွဲစားကညမိုးချုံမှနေရပြောင်းမယ်။အခုလောလောဆယ်တော့ဒီတော့ထဲမှာအနားယူကြပါလို့ပြောခဲ့ပြီးအလုတ်သမား100ကျော်အနားယူနေချိန်ပေဆုံးသူထိုင်းနိုင်ငံသားအသက်40ခန့်ကအလုတ်သမားတွေရှိတဲ့နေရာကိုရောက်လာပြီးတောထဲမှာအနားယူနေတဲ့အလုတ်သမားတွေကပွဲစားလာခေါ်တယ်ထင်ပြီးအမျိုးသမီးတွေကလိုက်ပါရန်ပြင်စီနေချိန်မှာအိပ်ပျော်နေကြတဲ့အမျိုးသားတွေကနိုးလာတာကိုအဆိုပါထိုင်းအမျိုးသားကမြင်တော့ကြောက်ရွံ့စိတ်တွေဖြစ်ပေါ်လာပြီးအမျိုးသမီးတဦးကိုတစခံဖြင့်ဖမ်းထားလိုက်တယ်လို့မြန်မာလူ့သမားတန်ရာစီရုံးရဲ့ Facebook ထဲမှာဖော်ပြချက်ရပြရပါတယ်။တရားမဝင်လုပ်တာအုပ်စုထဲမှာထိုင်းစကားအနည်းငယ်နားလည်သူကညှိနှိုင်းခဲ့ရာထိုင်းနိုင်ငံသားဖြစ်သူကငွေတောင်းခံတဲ့ဖြင့်ပါလာတဲ့ထိုင်းမှငွေတချို့ကိုပေးခဲ့ပေမဲ့သူအမျိုးသားကဖမ်းထားတဲ့တစားခံကိုလူမပြေပဲအဲ့ဒီနေရာကထွက်ခွာဖို့ကြိုးစားခဲ့တယ်လို့ဖော်ပြထားပါရဲ့အဲ့ဒီနောက်မှာတော့ထိုင်းအမျိုးသားမှာပါလာတဲ့တနတ်ကိုထုတ်နေစဉ်အဖမ်းခံထားရတဲ့အမျိုးသမီးဖြစ်သူကကိုလို့ယုံထွက်ပြေးသွားပြီးနောက်အလုသမားအုပ်စုထက်ကတယောက်တော့ကြောက်ခဲပြစ်ပစ်ပောက်ခဲ့ပြီးထိုင်းအမျိုးသားမှာအဲ့ဒီနေရာကိုမူးဝေသွားခဲ့ပါတယ်ထိုင်းအမျိုးသားမှာတေးပြီလို့ထင်ပြီးအလောင်းကိုမိမြုပ်ထားလိုက်တယ်လို့ဖော်ပြချက်အရသိရပါတယ်ထိုင်းအနာပိုင်များကအမှုစစ်စစ်ချိန်တွင်တောက်ခဲပြီးပြစ်သူမိသူမိဝါပြစ်ချောင်းကိုတဦးမြတ်ဝန်ခံခဲ့ခြင်းမရှိတော့ကြောင့်ဆက်လက်စစ်ဆေးမှုတွေဆောင်ရွက်နေပါတယ်။ဒုဖော်တွေ့ရှိတဲ့အလောင်းမှာတော့လက်တွေကိုကြိုးချီခံထားရတဲ့အပြင်ပါးစပ်ကိုလည်းပိတ်ချီခံထားရတယ်လို့ထိုင်းတင်းတွေရဲ့ဖော်ပြချက်အရသိရပါတယ်။အခင်းဖြစ်တဲ့နေရာမှာရှိတဲ့မြင့်မြင့်တက်တဲ့တဦးကအနာပိုင်ကိုပြောပြချက်အရအဖမ်းခံရသူ109ဦးထက်မှာအမှုနဲ့ပတ်သက်နေသူတချို့ပါဝင်နေတယ်လို့ပြောဆိုထားတဲ့ကြောင့်ထိုင်းအနာဘန်တွေကဖန်စီရထားတဲ့တရားမဝင်တဲ့စက်ပြတ်ကျော်ဝင်ရောက်လာသူအလုံးကိုတဦးချင်းစစ်ဆေးမေးမြန်းတာတွေဆောင်ရွက်သွားမယ်လို့သိရပါတယ်။တရားမဝင်တရားကျော်မှာ5ဦးမှာတော့တန်လျက်ဖြစ်စရာတွေတွေ့ရတယ်လို့တင်းနေထက်မှာဖော်ပြထားပါတယ်။တင်ပြတွားတဲ့အချက်လက်တွေထက်မှာတော့ကွဲလွဲမှုတွေဖြစ်ပေါ်နေတာတွေ့ရပါတယ်။ဒါကြောင့်ထပ်မံစုံစမ်းစစ်ဆေးမှုတွေပြုလုပ်ကာတင်ပြပေးတော့အောင်ပါ။